င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့အောက်တိုဘာလ22ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။တင်းသားတွေတင်းမှာတော့တင်းသားတွေတိုင်းဒေသကြီးတင်းသားတွေမျိုးနယ်မှာရှိတဲ့လူမှုကူညီရေးအသင်းသားတယောက်ဟာစစ်ကောင်စီတပ်ကဖမ်းဆီးခံရပြင်နောက်စစ်ကြောရေးမှသိမ်းဆုံးသွားပါတယ်ခရီနီပြည်လွိုက်ကော်မျိုးနယ်လော်ပီတာအခြေဆိုင်စစ်တပ်ကခေါ်ယူစစ်ဆေးရိုက်နှက်ခဲ့တဲ့ဒေသခံမျိုးသားတယောက်စေကုသမှုခံယူနေတဲ့အချိန်သိမ်းဆုံးသွားပါတယ်တဲ့င်းလွားတွေထဲမှာတော့စစ်ကောင်စီကအမိန်နဲ့ကျင်းပခိုင်းပေမဲ့မုံပြင်းနဲ့မှာပွဲလန်းသဘင်တွေဘာလို့မကျင်းပနိုင်ရတာလဲဆိုတာနဲ့မုံပြင်းနဲ့စိတ်မရောအချင်းထောင်တဲကနိုင်ငံရေးအကျဉ်းသားတွေဟာစေဝါကုသခွင့်ဘလောက်ထိဆုံးရှုံးနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါတနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်တာလပွန်ကျေးရွာခြေဆိုင်ချမ်းမေပါရမီလူမှုကူညီရေးအသင်းသားတဦးဟာစစ်ကောင်စီတပ်ဖမ်းဆီးပြီးနောက်စစ်ကြောရေးမှတေဆုံးသွားတယ်လို့မိသားစုဝင်တွေနဲ့နင်းဆက်သူတွေကပြောပါတယ်အသက်28နှစ်အရွယ်ကိုအောင်ကျော်နိုင်ဟာပြီးခဲ့တဲ့စက်တင်ဘာ30ရက်နေ့မှာတာလပွန်ကျေးရွာကအရေးပေါ်လူနာကိုပိတ်ဆေးရုံကိုပို့ဆောင်ပြီးအပြန်ပိတ်တနင်္လာရီလမ်းပိုင်းစပွဲလမ်းစုံမှာစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာပါဖန်စီခံရပြီးတဲ့နောက်အောက်တိုဘာ19ရက်နေ့မှာစစ်ကောင်စီတပ်ကကိုအောင်ကျော်နိုင်တေဆုံးသွားပြီဖြစ်တဲ့အကြောင်းမြစ်သားစုထံကြောင်းကြားလာခဲ့တာလို့နီးစပ်သူတွေထံတဦးကတန်လွင်တိုင်းကိုပြောပါတယ်ဒီနောက်ကိုအောင်ကျော်နိုင်ရဲ့ရုပ်လောင်းကိုမြစ်ခင်ဖြစ်သူတဦးတဲကိုသာကြီးစုခွင့်ပေးခဲ့ပြီးအလောင်းကိုပြန်မပေးဘဲစစ်ကောင်စီတပ်ကပဲတကြိုခဲ့ပါတယ်တိရခန်ရဲ့ဆိုရကိုအောင်ကျော်နိုင်ဟာနိုင်ငံရေးကိစ္စတွေနဲ့ပတ်သက်သူမဟုတ်ပဲပရာဟိတစိတ်ထားရှိသူဖြစ်တာကြောင့်စီးပွားရေးတောင်မလုပ်ပဲလူမှုကူညီရေးကိစ္စတွေကိုတာအတိကထားလုပ်ဆောင်နေတာလို့ဆိုပါတယ်နိုင်ငံရေးကြီးနားများကူညီဆောင်ရှောက်မှုအသင်း AAPP ရဲ့ထုတ်ပြန်ချက်အရတနင်္လာရီတိုင်းမှာအာနာသိန်းကလအတွင်စစ်ကောင်စီတပ်ရဲ့ဖမ်းဆီးတပ်ဖြတ်မှုကြောင့်အရက်သားပြည်သူ186ဦးသေဆုံးထားတယ်လို့အောက်တိုဘာ21ရက်နေ့မနေ့တုန်းကထုတ်ပြန်ပါတယ်ကယားဂရီနီပြည်နယ်လွိုက်ကော်မြို့နယ်လော်ပီတာအခြေဆိုင်ခလာရ82တပ်ကစစ်ကောင်စီတပ်သားတွေခေါ်ယူစစ်ဆေးရိုက်နှက်ခဲ့တဲ့ဒေသခံအမျိုးသားတယောက်စေကူသားမှုခံယူနေတဲ့အချိန်တေဆုံသွားခဲ့ပါတယ်။အဲ့ဒီအမျိုးသားဟာပြီးခဲ့တဲ့အောက်တိုဘာလ3ရက်နေ့ကဖမ်းဆီးရိုက်နှက်ခံခဲ့ရတာဖြစ်ပြီးရိုက်နှက်ခံထားရတဲ့ဒဏ်ရာတွေကြောင့်အောက်တိုဘာလ19ရက်နေ့မှာတော့မန္တလေးဆေးရုံမှာစေကူသားရင်တေဆုံသွားခဲ့တာဖြစ်ပါတယ်။တေဆုံးသွားတဲ့အမျိုးသားဟာအသက်30ဝန်းကျင်အရွယ်ရှိပြီးစစ်ပေးဆောင်တယောက်လည်းဖြစ်ပါတယ်ဖမ်းဆီးရိုက်နှက်ခံခဲ့ရတဲ့ညနေပိုင်းမှာပဲအာမခံနဲ့ပြန်လည်လွတ်မြောက်လာပြီးဖြစ်ပေမဲ့အတွင်းကြေဒဏ်ရာတွေနဲ့ဆေးကုသမှုခံယူနေတဲ့အချိန်တေဆုံးသွားတာဖြစ်တယ်လို့နှိဆက်သူတွေကပြောပါတယ်တေဆုံးသွားတဲ့သူဟာအိမ်ထောင်တဲ့အမျိုးသားဖြစ်ပြီးကလေးတယောက်ကျန်ရှိခဲ့ပါတယ်ဒါပြင်အောက်တိုဘာလ20ရက်နေ့ကလည်းဒီမော့ဆုံမြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့စီးသူတော်စစ်ပေးဆောင်စခန်းအနီးစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရပေါက်ကွဲခဲ့လို့ခုနှစ်ရက်သားအရွယ်ကလေးငယ်တယောက်လန့်ပြီးတော့တေဆုံးသွားခဲ့တယ်လို့မိသားစုနဲ့နှိဆက်သူတွေကကနရဝတီ Time ကိုပြောကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ KNU ကမြို့သားအစီယုံ Clarity 2ညောင်လေးပင်ခရင်တပ်မဟာ3နယ်မြေခြေရွာ3ရွာရှိအင်ခြေပေါင်း239လုံးကလူဦးရေ1124ဦးကို CIDKP ပြည်တွင်းဌာနမဲ့ကရင်ဒုက္ခသည်များဆိုင်ရာကော်မတီကငွေကြေးထောက်ပံ့မှုပေးကမ်းထောက်ပံ့ခဲ့ပါတယ်။အောက်တိုဘာ14ရက်နေ့နဲ့15ရက်နေ့တုန်းကပြည်တွင်းဌာနမဲ့ကရင်ဒုက္ခသည်တွေကို CIDKP ကဘဝလုံခြုံရေးအတွက်တင်ဒန်းပြုလုပ်ပေးပြီးငွေကြေးထောက်ပံ့ပေးခဲ့တာလို့ KNU
ကျွန်တော်တို့ရဲ့ဒီနေ့ပိုဟိုကတရင်ထုတ်ပြန်ထားပါတယ်လက်ကောက်ဝကြီးပင်စုနဲ့ဒရာစိတ်စတဲ့ခြေရွာကဒရာခံတွေဟာစစ်ကောင်စီတိုက်ရဲလေကြောင့်တိုက်ခိုက်မှုနဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားမှုတွေကြောင့်စစ်ပေးလို့ရကိုထွက်ပြေးတင်းဆောင်နေရတဲ့သူတွေဟာစာဝင်းနေရေးနဲ့စေဝါတွေခက်ခဲကြုံတွေ့နေရတာဖြစ်ပါတယ်ပြီးခဲ့တဲ့အောက်တိုဘာ16ရက်နေ့နဲ့19ရက်နေ့တွေတုန်းကစီအ
ခဲ့တာပါ ဒါပင် အောက်တိုဘာ 18 ရက်နေ့တုန်းကလည်း KNU တပ်မဟာ၃နယ်မြေကြောက်ကြီးမြို့နယ် စစ်တောင်းမြေအနောက်ဘက်ကရှိစစ်ပေးရှောင်ကျေးလက်ဒေသခံပြည်သူတွေအတွက် KNU လေဒိုမြို့နယ်ဂျာမန်ရဲဌာနနဲ့ Freedom Ranger FBR အဖွဲ့တို့ပူးပေါင်းပြီးဂျာမန်ရဲဆောင်ရှောက်မှုတင်တန်းစာနာရိတ်ခါခက်ခဲနဲ့လက်နက်ကြီးပေးလေကြောင်းရံဘေးတွေကနေချိုတင်ကာကွယ်နိုင်ဖို့တင်တန်းတွေလည်းပို့ချပေးခဲ့ပါသေးတယ် ကျူးကျော်မြင့်မှာစားလုံးနေထိုင်တယ်လို့စစ်ကောင်စီတာဝန်ရှိသူတွေကဆွတ်ဆွဲပြီးရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ကိုင်းရှေရက်ကွက်ကနေအိမ်ခွနလုံးကိုဒီကနေ့မနက်ပိုင်းမှာဆက်ရင်းတရားကြီးတွေနဲ့စစ်ကောင်စီကဖြိုချလိုက်ပါတယ်။အောက်တိုဘာလ22ရက်နေ့မနက်ပိုင်းကတောင်ကုန်းမြို့စီပင်သားရဦးစီးဦးမောင်စိန်ဦးဆောင်နဲ့မိသားအဖွဲ့စီပင်အဖွဲ့ဝင်တွေကဘက်ဖိုကားကြီးတွေနဲ့အဲ့ဒ
ွေကိုဖယ်ရှားပေးဖို့အမိန့်ထုတ်ထားတဲ့အိမ်တွေဖြစ်တယ်လို့ဆိုပေမဲ့ဒေသခံတွေကတော့သူတို့တရားဝင်ဝယ်ယူနေထိုင်တဲ့နေရာတွေဖြစ်တယ်လို့ပြောပါတယ်စစ်ကောင်စီကအင်အားသုံးဖြိုဖျက်တဲ့အဲ့ဒီနေအိမ်နဲ့ခြံမြေတွေဟာလွန်ခဲ့တဲ့10နှစ်တုန်းကမြေပိုင်ရှင်တယောက်ကသူ့ရဲ့ဘိုးဘွားပိုင်မြေတွေကိုအကွက်ရိုက်ပြီးရောင်းပေးခဲ့တာဖြစ်ပါတယ်ဒီမြေကွက်ဟာအခုခေတ်ကာလပေါက်ဈေးအရတအိမ်ကို7,100နီးပါးရှိတယ်လို့နေအိမ်ဖြိုဖျက်ခံရတဲ့မြေပိုင်ရှင်တွေကပြောပါတယ်နေအိမ်တွေကိုဖြိုဖျက်နေတဲ့အချိန်မှတ်တမ်းတပ်ပုံယူတဲ့အိမ်ပိုင်ရှင်တွေရဲ့ဖုန်းနံပါတ်တွေကိုလည်းလုံခြုံရေးယူပေးတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကသိမ်းယူသွားတဲ့ကိစ္စတွေကလည်းအလွန်တရာအောက်တန်းကျပြီးမယူသားတဲ့လုပ်ရက်ဖြစ်တယ်လို့အိမ်ဖြိုဖျက်ခံရသူတွေကပြောပါတယ်စစ်ကောင်စီဟာတောင်ကုန်းအပါဝင်စစ်တွေအမ်တန်တွဲဂွားမျိုးနယ်တွေထဲကလမ်းမကြီးလမ်းဘေးဝဲရလမ်းဧရိယာပေ150အတွင်းမလွတ်ကင်းတဲ့နေအိမ်ထောင်ကနန်းဖယ်ရှားဖို့အမိန့်ထုတ်ညွှန်ကြားထားပြီးအခုလိုမျိုးဆက်ရဲများကြီးတွေနဲ့အင်အားသုံးဖယ်ရှားလာတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီကလာမဲ့သတင်းကျုပ်ပွဲတော်အတွက်မူပြည်နယ်ဆယ်မြို့နယ်အတွင်းရှိရက်ွက်ကျေးရွာအလုံးကိုပျော်ပွဲရွှင်ပွဲတွေကျင်းပကြဖို့ညွှန်ကြားထားပေမဲ့ဖျားပွဲတွေမှာပျော်ပွဲရွှင်ပွဲတွေမကျင်းပနိုင်သေးတာကိုမီဒီယာစူးစီးတင်ဆက်ပေးသွားမှာပါမူလမျိုးတွေနေထိုင်တဲ့ကျေးရွာဒေသတွေဖြစ်တဲ့ရေးတံပြူစက်မူးတုံဒေသတွေမှာလုံခြုံမှုအားနည်းနေတာကြောင့်ဖျားပွဲတွေမှာဇက်တပင်ငှားရမ်းမှုနည်းနေသေးတယ်လို့ဇက်တပင်တည်ထောင်သူနိုင်တိုင်နာကဆိုပါတယ်ဘယ်ကောကရေပရင်ကလောနဲ့ကလင်တာဟောအရမိပ်ချတ်ချက်ကဲကောမကေချောမငုတ်ကောဘဲမကေကိတလျာရင်တောင်းညင်ကောကျွန်တော်တို့အခုလိုကာခွင်းရလို့အလောက်ခံပြန်ဖြစ်တာကိုဝန်တာတယ်ဒါပေမဲ့ကျွန်တော်တို့ကမွန်တဝန်ရှိတဲ့သူကိုတောင်းဆိုချင်တာကမွန်တကြတဲ့အတွင်းလောင်းချုံရေးပေးဖို့ပေါ့နော်ပြောချင်တာကကျွန်တော်တို့မိခင်မွန်ပြည်တိကိုအားကိုးနေရတယ်ဟိုကအခွင့်ရေးပေးတာနဲ့ဒီဘက်လည်းလောင်ချင်ရေးပေးမယ်ဆိုရင်ထောက်လို့ရတယ်ပေါ့ဥပမာဒီကမာဝဲဘက်ကဖျားပွဲကမန္တတတူလေဟိုမှာကြိုက်ခမီးပမာဘက်ကတောင်ထောက်နေကြပြီဆိုတော့ကိုမိခင်ဖွဲ့ကိုအကူချင်တဲ့သဘောပါအာညတော့တလျိုင်းပပေါ့ညအတိုင်းတော့ကောမရတဲ့ပူထိုးတော့ကနုမကေပတော့တောင်းရက်ကွက်နဲ့ကြေးရော်သေးတာသွေးမှမကြမ်းစွန်ကြီးလောက်နဲ့ဖျားပွဲအလုံးကိုပြန်လဲကျင်းပဖို့ညွှန်ကြားထားပြီး၈နှစ်ကြီးမှ၁၂နှစ်ကြီးအထိကပြခွေပေးထားတယ်လို့သူကဆက်ပြောပါတယ်
တရင်ကျော်လာဆောင်မှာကျင်းပမြဲဖြစ်တဲ့မွန်မီလာရဲ့အထင်ကရရက်ရှိပွဲတစ်ခုဖြစ်တဲ့ Jack Mock ဖျားပွဲမှာလည်းလုံချည်ရဲ့အခြေအနေတွေကြောင့်ဇက်တပင်မပါပဲကျင်းပသွားမှာဖြစ်တယ်လို့ဖျားပွဲကျင်းပရဲ့အဖွဲ့ဝင်တာဝန်ရှိသူတို့ကဆိုပါတယ်။ဥပဖျားငါနော်အခြေအနေတွေကလည်းထင်သလောက်မငြိမ်းနေဘူးပြီးတော့လုံချင်းရဲ့အရာကလည်းဘာမှအသေးချာမရှိတော့ဆက်လက်တပင်ပွဲတွေကမရှိနိုင်သေးဘူးပေါ့အရင်ကကြက်ကမောဖျားပွဲကညဘက်ပဲတက်ကြတယ်ဒါပေမဲ့အခုကအခြေအနေတွေကိုကြည့်ပြီးတော့နေခင်ဘက်ပဲတက်ခွင့်ပြုမယ်မွန်ဇက်ဖွဲ့တွေအနေနဲ့အသေးကမွန်လူမျိုးတွေနေထိုင်တဲ့ရေတံပြူစရက်မူးတုံနဲ့ချောင်းစုံဘက်ကူတာအသေးကအားထားနေရပြီးဇက်ပွဲကပြခွေမရှိတဲ့၃နှစ်ကျော်ကာလအတွင်းမှာတော့မွန်ဇက်ဖွဲ့တွေများစွာပြိုလဲခဲ့ရတယ်လို့လည်းဇက်တပင်အတိုင်းဝိုင်းထံမှသိရပါဗျ။ပြီးခဲ့တဲ့တပင်ရာသီမှာမွန်ဇက်တပင်အဖွဲ့တွေဒါငှားရမ်းဖျော်ဖြေနေရပြီးအလူပွဲရှင်ပြူပွဲတွေမှာဒါတနိုင်တပိုင်းကပြဖျော်ဖြေနေရတယ်လို့လည်းသိရပါဗျ။မွန်မီနယ်တပင်အမှုပညာစာမျက်နှာမှထုတ်ပြန်ထားချက်အရအခု2023-2024တပင်ရာဒီမှာဇက်တပင်ဖွဲ့40ဖွဲ့ကပြတော်ဖို့ရှိတယ်လို့လည်းဖော်ပြထားပါတယ်ရှင်။ကြိုင်မျိုးဘို့အကျဉ်းထောင်ထဲမှာလက်ရှိဖြစ်ပေါ်နေတဲ့ရာသီဥတုအကူအပြောင်းအကြောင်းနိုင်ငံရေးအကျဉ်းသားတွေဖြားနာတာတွေရှိနေပေမဲ့နိုင်ငံခြားဆေးဝါးပေးပို့ခွင့်ကန့်သက်ခံထားရလို့နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေနဲ့နှိစက်တဲ့သူတွေကတန်လွင်ထိုင်းကိုပြောပါရယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါရယ်နိုင်ငံရေးအကျဉ်းသားတွေဟာရာသီအကူအပြောင်းအကြောင်းဖြားနာတာနှာဆေးတာချောင်းဆိုးတာအပူအကျိတ်ပေါက်တာတွေနဲ့မတန်ရှင်းတဲ့ရေတွေကိုသာအသုံးပြုနေရတဲ့အတွက်ရှားနာယောဂါတွေအစုလိုက်အပြုံလိုက်ဖြစ်ပွားတာတွေရှိနေပါတယ်။ယောဂါဖြစ်ပွားနေကြတဲ့နိုင်ငံရေးအကျဉ်းသားတွေကိုမိသားစုဝင်တွေကနိုင်ငံညာစေဝါပေးပို့တဲ့နေရာမှာစစ်ကောင်စီလက်အောက်ခံအကျဉ်းထောင်ဝန်ထမ်းတွေကပေးပို့ခွင့်ကန့်သတ်ထားသလိုမြန်မာစေဝါတွေကိုသာအကန့်အသတ်နဲ့လက်ခံနေတာပါ။ဒီမှာနေစေဝါတွေနိုင်ငံစေဝါတွေအင်္ဂလိပ်စီစူတောင်းကုန်နဲ့ပိတ်ထားတယ်။အဲ့မိသားစုတွေကိုမြန်မာပြည်မှာမြန်မာပြည်ရဲ့ဖန်ပြီးတဲ့စီမံအုပ်ကိုဘုံကြောင့်ခဲ့ရတယ်ကိုဘုံအရှင်ထုတ်ခဲ့စီးပြီးဆိုရင်တော့အဲသူကနှစ်ဘူးခွင့်ပြုတော့နေရင်ဖြစ်ရင်ကြောက်ကြောက်အိမ်နပူရမြန်မာစီးပြီးခဲ့ကြအဲလိုတောက်စီးစုနဲ့မြန်မာစီးပြီးတောက်ကြပေါ့အဲလိုမျိုးနဲ့ပဲကွာနေရပေါ့စီးပြီးမိမိနဲ့တည်းဝင်စီးဝါကူတာမှုဆိုတာအရင်ကကျွန်တော်ကမရှိပါဘူးဒါအပြင်တခြားနာတာရှိယောဂသည်တွေဖြစ်တဲ့စည်းကြုံနဲ့သွေးထိုးသမားတွေကလည်းရေရှည်တောက်သုံးရမယ့်နိုင်ငံညာဆေးဝါးတွေမရတဲ့အတွက်အခက်ကြုံနေရသလိုယောဂါဖြစ်လို့သွားပြောရင်ထောင်အာဏာပိုင်တွေကပါရာစီတမောနဲ့ဗာမီတွန်ကိုသာပေးဆောင်နေတယ်လို့သူကဆက်ပြောပါတယ်။အချင်းထောင်လက်ဆွဲဥပဒေအခန်းရှင်ပုံမှ38 38 39အရာအချင်းသားတွေဟာထိုက်တဲ့ကျန်းမာရေးဆောင်ရှောက်မှုတွေကိုမဖြစ်မနေဆောင်ရွက်ပေးရမယ်လို့ပြဋ္ဌာန်းထားပေမဲ့စစ်ကောင်စီလက်ထက်မှာကျန်းမာရေးဆောင်ရှောက်မှုလုံးဝနီးပါးဆုံးရှုံးနေတာပါအကျဉ်းထောင်ထဲမှာထောင်တွင်းဆေးရုံရှိပေမဲ့ထောင်ဆရာဝန်တွေလာရောက်တာမရှိသလောက်နည်းပါးနေတာကြောင့်အကျဉ်းသားတွေဟာကျန်းမာရေးမကောင်းပါကကိုယ်ချင်းချင်းသာရှိတဲ့ဆေးဝါးတွေနဲ့ပြန်လည်ကုသပေးနေရတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတွေကပြောပါတယ်ပြီးခဲ့တဲ့လတွေကစပြီးအစားအသောက်ပို့ဆောင်ခွင့်ကန့်သက်ခံနေရတဲ့နိုင်ငံရေးအကျဉ်းသားတွေဟာအခုအခါမှာတော့ဆေးဝါးပေးပို့ခွင့်မှာထပ်မံကန့်သက်ခံရတာကြောင့်ထောင်တွင်းကျန်းမာရေးဆိုးဝါးလာမှာကိုမိသားစုဝင်တွေစိုးရိမ်နေကြတာပါ။ကျန်းမာရေးဆောင်ရှောက်ခွင့်မရတာကြောင့်ပြီးခဲ့တဲ့ရက်ပိုင်းကလည်းမွန်ပြည်နယ်တထုံမြို့နယ်ဈေးမသွေအကျဉ်းထောင်မှာနိုင်ငံရေးအကျဉ်းသားတို့တေဆုံးခဲ့တယ်လို့နိုင်ငံရေးအကျဉ်းသားရေးကုညီဆောင်ရွက်နေသူတွေစီကနေသိရပါဗျ။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။